ကျင်းစနောတော့မင်းမင်္ဂလာပါ။ Animas Anime ကနေဖန်တီးစုလိုက်ပါရတယ်။ဒီနေ့ဆက်ပေးမယ့် Anime ကတော့ Black Clover ရဲ့ Episode 152နဲ့153ပဲဖြစ်ပါတယ်။မျိုးထဲမှာတော့ Finral နဲ့ Sollee တွေကိုဖြုန်ကြောင်းနေတော့ Jamiro ရောက်လာတော့ကိုတွေ့တော့ Sollee တွေလည်းထွက်ပြေးသွားခဲ့တယ်။ Finral လည်းပေါက်နေပြီး Jami ကတော့ခိုက်တန်မျိုးကိုပို့ပေးဖို့အမိန့်ပေးလိုက်တယ်။ခိုက်တန်မျိုးထဲမှာတော့ Yuuno နဲ့ Proro ချက်ဖို့လုပ်နေတော့ Gask ကသူရဲ့အစွမ်းနဲ့ဝင်ပြလိုက်တော့ Yuuno လည်းအေးစိခုခံပြလိုက်တယ်။ ကူဇက်စ်နဲ့အန်အော်နီကယူလိုကိုတိုက်ခိုက်ဖို့အတွက်မြှောက်သားလုနေခဲ့ကြတယ်။အဲ့ဒါကိုကြည့်နေတဲ့လော်တက်စ်ကတော့ယူလိုရဲ့တောင်းကထပ်အများကြီးပိုကျန်လာတာကိုသတိထားမိသွားတယ်။တခြားဂိုရန်တောင်အဖွဲ့ဝင်တွေလည်းဒိုင်မိုတိုင်းပီကလူတွေကိုခုခံနေကြက rockets ကခြေလေးကိုအနိုင်ယူပြီးပျော်နေတော့ lancis နဲ့တိုးတယ်ဟိုကတချက်ကုတ်လိုက်တာတိုက်ပါပက်ထက်သွားလို့လန့်သွားပြီသူရဲ့လက်ပါပြတ်သွားခဲ့တယ် golden town ရဲ့ခေါင်းဆောင်ဖြစ်တဲ့ vengeance လည်းသူ့ရဲ့ magic ကိုတုံးနေပြီအဲ့ဒါကို lotus လည်းသတိထားပြီးစောင့်ကြည့်နေခဲ့တယ်သူလည်းအမြင့်ကိုကန်ချလိုက်တော့ magic တွေစုံနေတာကိုသိလိုက်ရပြီအဲ့ဒါကိုတချက်ခေါင်းဆောင်တွေကိုတရင်ဖို့ခဲ့ပေးမယ်ဘယ်သူမှနားမထောင်မဲ့တလဲလဲတွေလုံးနေလို့ထွက်ပြေးဖို့ကြံစီခဲ့တယ်အဲ့အချိန်မှာပဲ vengeance ကသူ့ရဲ့ magic နဲ့တစ်ပင်ကြီးကိုဖန်တီးလိုက်ပြီးရန်သူတွေကိုဖမ်းဆီးလိုက်ကအရန်ကြီးလုံးလုံး lotus လည်းအံ့ဩနေခဲ့တယ် ကျေကိကျမှာဖမစ်စတီရတိန်တို့တိုက်ချမ်မီတို့မြုံထဲကိုျောက်လာတော့တပင်ကြီးကိုတွေ့လိုက်ရပြီးအစတာလည်းလန်းနေခဲ့တယ်။ဂျာမီလည်းဗန်ဂျန်ရဲ့မက်ဆစ်ဖြစ်ကြောင်းရှင်းပြပြီးသူကဗန်ဂျန်စီကိုတော့ကအစတာတို့ကိုတော့လူအပ်တဲ့သူတွေကိုကူညီပေးဖို့အတွက်맹ပေးလိုက်တယ်။အစတာတို့လည်းအကူအညီတွေပေးနေခဲ့ပြီးဖင်ရန်ကတော့သူကူညီပေးလိုက်တဲ့ဆော်လီကိုဖုံးချောင်းနေပြီးမယ်အဖက်မလို့လို့မျက်ရင်နဲ့ဆက်ချသွားခဲ့တယ်။ဘရော့လည်းသူ့ရဲ့တက်တရီရှုံးသွားတာကိုတီးလို့ပောက်ကွဲနေပြီးဗန်ဂျန်ကိုတိုက်ဖို့တော့ထွက်သွားခဲ့တယ်။ယူလူနဲ့လာကက်စ်နဲ့ဘိုင်ဝမ်းကျုံးနေပြီးချမ်မီကအားပေးနေခဲ့တယ်။လာကက်စ်နဲ့ခုခံနေရကယူနိုကတော့ရှက်တီးတယ် ကလေးဆိုပေမဲ့ကြမ်းလာပြီလားငါကဒိုင်မိုတိုင်းပြည်ရဲ့ဘိုးချုပ်ပဲငိုင်းရဲ့လာပတဲ့မချစ်တွေအောင်မှာကြာရှုံးလိုက်တော့ယူလိုကတော့သူ့ရဲ့မချစ်နဲ့ရှက်ပြုတ်လိုက်ကလာကက်စ်လည်းရှုံင့်သွောက်ခဲ့တယ်ယူလိုလည်းအဆာကိုတွေးတော့နောက်လိုက်ပြီးပြုံးနေလို့စစ်ဖ်တောင်အော်နေခဲ့တယ်ဖင်ရယ်လည်းရုံချောပြေထထန်းလာအဖွဲအထဲကလူဖြစ်ပေမဲ့အဆာပေါ့ရန်ကောင်းနေလို့ជីနူးနေခဲ့တယ်အဲနောက်မှာတော့မီမိုဆန်နဲ့ကလောက်စ်တို့ရောက်လာကအဆာကပြီသူတွေကိုအချိန်ကုသပေးဖို့ပြောတော့မှသတိရပြီးထတော်ခဲ့ကြတယ်တဖက်မှာတော့ဘရော့ကဗန်ဂျန့်စ်ကိုတင်းပြီးတိုက်ခိုက်တယ် ဂါဘ <laughs> ီမဲ့သူပဲဖန်းခံလိုက်ရတယ်။ရုပ်ရည်ချန်ကူတိုက်ခိုက်ခံရခါနီးမှာရှမ်ဘီကဝင်ကယ်လိုက်ရတယ်။လော့တက်စ်လဲသူနဲ့အရင်းကတိုက်ခိုက်ခဲ့ပြီးရာမီကအခုဆိုရင်ပူချန်းလာပြီးလုတွေးနေခဲ့ကဗန်ချက်စ်ကတော့ရာမီကိုချီကျူးလိုက်တယ်။အဲ့မှာလော့တက်စ်လဲထွက်ပြေးတော့ခဲ့ပြီးရာမီလဲတိကျနာတွေကိုမေးတော့တယ်။ဘာရီပြောနေတာလဲရာမီ Vantages မင်းရဲ့မျက်နှာဖုံးကိုချက်ပြပါလားငါရဲ့မျက်နှာကိုလူတွေသိမြင်ချင်မှာမဟုတ်ဘူးဟမ်မင်းကရုံရမ်းဆိုးနေလို့လားမရှိပါဘူးကွာအစ်စီးပေါ့ຢာပြီမင်းကငါ့ကိုအယောဘိနိုက်ဆန်ဖွဲ့ရဲ့ခေါင်းဆောင်လို့တန်တရားဝင်နေတာမလားဟုတ်တယ်သူတို့တွေရဲ့မကျွတ်တွေကမတူညီပါပဲချီကိုခန်းစားမိတာတော့အတူတူပဲငါတို့တွေကတိရဆယ်နှစ်တောင်ခြားပြီဆိုတော့ယင်းနည်းနေပြီလေအဲ့တော့မျက်နှာဖုံးကိုချက်ပြပါလားຢာတာပေါ့သူရဲ့မျက်နှာဖုံးကိုချက်ပြလိုက်တယ် Vantages ရုပ်ကိုတွေးလိုက်ရတော့အမာယူကစက်ပွဲမှာညှတာတာလားမဟုတ်ဘူးမွေးရပါလေ အာရာကြောင့်စီစာတင်ကလေးဆိုပြီးခေါ်ကြတာပေါ့မက်စစ်နှစ်ခုတောင်မရလောကကိုလူတွေကကြောက်ကြတယ်တော်ဝင်မျိုးနယ်ကမွေးဖွားလာတဲ့သူဆိုပေမဲ့ကလေးแท้ကနေစက်မှမင်းနေခဲ့ရတယ်နောက်တော့မီသားစုတစ်ခုကမွေးစားခဲ့ပြီးမယ်ညနာကြောင့်မွေးစားမိဖြစ်သူရဲ့နေဆက်တာတွေကိုပါခံခဲ့ရတာပေါ့အဲ့ဒီအချိန်မှာဂျူလီယပ်စ်နဲ့တွေ့ဆုံခဲ့ပြီးသူကငါရဲ့အသွင်ပြေနေကိုမကြည့်ပဲနဲ့ငါ့ရဲ့မော်ဆွမ်းအကူပဲကြည့်ခဲ့တယ်လေဂျူလီယပ်စ်နဲ့ဗెంဂျန့်စ်ရဲ့မက်စစ်ကိုတွေ့နေခဲ့ကမစစ်နိုင်ခွဲတဲ့ကိုဝင်ပါဖို့ပြောတော့ဗెంဂျန့်စ်ကတူရဲ့ညနာကြောင့်ချုပ်ချင်မှုမရှိရဖြစ်နေလို့မက်စ်ကိုလက်ဆောင်ပေးလိုက်တယ်ဈေးပေါတဲ့ဟာကြီးပဲဟာအကောင်းဆုံးကိုရွေးထားတာကို ဖန်ချစားတဲ့သူရဲ့အချောင်းကိုပြောပြလိုက်တယ်သူ့ကိုကြည့်ရတာလစ်နဲ့တူပေမဲ့အမာရွတ်ကတော့ဘာမှမခန်းစားရဘူးသူရဲ့ခီကလည်းမလိမ်ဘူးဆိုတော့တိုက်ဆိုင်တာပဲဖြစ်မှာပါလေ sorry ပါရပါတယ်ကွာငါ့ရဲ့ချောင်းကိုပြောပြနိုင်ခဲ့လို့ငါကတော့ကျေစူးတင်ရအောင်ပဲ Daimon Daimi ကတက်ဆုပ်သွားတော့ Chammi တို့လည်းပြန်မှုပြင်ဆင်ကြရတယ်။ Yulu ကတော့ Esther ကိုလက်အင်ပြည့်ရလာလို့မျှလိုက်တယ်။ Easy ပါကွာ。Sif လည်း Yulu ပြုံးနေလို့မကျုံနိုင်ပဲဖြစ်နေခဲ့က Yulu ကတော့ Esther ထပ်ရက်မှုရှီလာခဲ့တယ်။တယောက်သားအရက်ရှိလာကိုပြိုင်နေကြက Safe က Yulu ကိုတက်ဝင်တုံနေခဲ့တယ်။အဲ့ဒီမှာ Chammi ရောက်လာပြီး Yulu ကိုဘုံကျွေးတယ်။ Yulu လည်းဆွဲနေကအဲ့မှာ Sif ကသဘင်သွဆွဲတယ်။နှစ်ယောက်သား Yulu အတွက်ကွိုင်းတွေက Chammi ကခင်စားမဲ့စူပီလိုက်ဖက်နဲ့ Fenrel ရောက်လာတော့ Yulu ਨੇ မိတ်ဆက်ပေးခဲ့တယ်။အဲ့ချိန်မှာပဲ Fenrel ရဲ့ညီလာ Kiss ရောက်လာပြီး Fenrel ကိုနှိမ့်နေလို့ Esther လက်တင်တော့ခဲ့တယ်။ Fenrel လည်းသူ့ရဲ့ညီဖြစ်ကြောင်းနဲ့ उडन टांग ဖွဲ့ရဲ့ဒုတိယခေါဆောင်ဖြစ်ကြောင်းပေါ်ပြလိုက်တယ်။လန်ခရစ်လဲသူ့အကိုရဘလူးဘုတ်ဖွဲ့ကိုပါနိုင်တယ်လို့ဖင်နရယ်ကသူ့ရဲ့အဖွဲ့သားတွေကိုစွဲမထဲဘူးပြောနေတော့ရုပ်တရလန်ခရစ်အတိုက်ခံလိုက်ရတယ်။ အမဂျာဂုစ်ကမတိသေးပဲနဲ့စောက်ကလေးတွေမင်းတို့ကိုတတ်ပြမယ်ဂျာဂုစ်ကပြည်သူတွေကိုတစားကန်လှုပ်ထားလို့တိုက်ခိုက်ဖို့ခက်ခဲနေကလန်ကစ်ကတော့အကောင်လုံးကိုသပိုးလို့တော့အက်စတာကတားလိုက်ပြီးသူရဲ့အဖွဲသားတွေရဲ့အကိုအညီနဲ့တိုက်ခိုက်ဖို့လှုပ်တယ်အက်စတာကထုံလိုက်ပြီးဖင်နရယ်ကနေရာပြောင်းပေးနေကဒါကို깟ရင်းနဲ့ပိုင်းလိုက်တာဂျာဂုစ်ရဲ့မစစ်လည်းပျောက်သွားလို့တစားကန်နဲ့လွတ်မြောက်သွားခဲ့ရတယ်ဂျာဂုစ်လည်းတင်းပြီးပြန်တိုက်ခိုက်တော့ဖင်နရယ်ကနေရာပြောင်းလိုက်ကအနောက်ကနေပိုင်းလိုက်တယ် အောင်ချလာတဲ့အာစတာကိုယူနိုကကယ်တင်လိုက်ပြီးချီချူးနေလို့စစ်ဖလက်တောင်ဝင်ထတ်တုံနေခဲ့တယ်။ဖင်ဒရဲကတော့သူ့ညီကိုသူ့တို့အဖေကဂိုရန်ဒေါအဖေကိုအနိုင်ယူမယ်လို့ပြောလိုက်ပြီးလန်ကစ်လည်းဘာမှပြန်မပြောနိုင်ဘဲဖြစ်နေခဲ့တယ်။ချာမီကတော့ယူနိုကိုဖြွန်ချောင်းနေလို့စစ်ဖနဲ့ချန်ဖြစ်နေပြီးဖင်ဒရဲကဆွဲခေါ်သွားခဲ့ရတယ်။အဲ့နောက်မျိုးရိုးပေါ်မှာတော့ချမ်ပီယံမုံကိုအပြေးနေကြတယ်။တစ်ဖက်မှာတော့လန်ကစ်လည်းဘလဘူအဖေဝင်ကိုနှိမ့်နေလို့ယူနိုကအာစတာဟာသူ့တို့ကငုံယူရတဲ့ပြိုင်ပွဲဖြစ်ကြောင်းပြောလိုက်တော့ကြီးလိုက်တယ်။ ဂျူလိုကသပိတုနဲ့အဆာဟာဝစ္စကင်ဖြစ်ဖို့အတွက်ပြိုင်နေတာလို့ပြောတော့လှောင်လိုက်ပြီးမိနှတို့တော်သားတွေကအရှက်မရှိဘူးဂျူလိုလည်းအရှင်ဆုံးဂိုလန်တောင်းအဖက်ရဲ့ခေါင်းဆောင်ဖြစ်အောင်လုပ်မယ်လူကောင်းဆောင်ဖြစ်တဲ့ငါ့ကိုခူးမဆိုင်တော့ဘူးလားအဲ့မှာကလောက်ျောက်လာတော့လူခွဲလိုက်ကြရတယ်။ညနေရောက်တော့ဂျူလီယပ်စ်ကိုအခြေအနေတွေကိုစီရင်ခံလိုက်ပြီးတစ်ဖက်ကတိုင်မွန်တိုင်းမီကလည်းအခြေအနေတွေကိုစီရင်ခံနေပြီးနောက်ထပ်တိုက်ပွဲတွေဆက်တင်ဖို့အတွက်ပြင်ဆင်နေကြတယ်။အဆုံးထိကြည့်ရှုပေးခဲ့ကြလို့တငငယ်ချင်းတို့အလုံးကိုအထူးပဲကျေးဇူးတင်ရှိပါရစေ။